မင်္ဂလာပါကလေးတို့ရေလက်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေ။ဒီတစ်ခါတင်ဆက်ပေးမှာကတော့ပျော်ရှင်စရာမျက်လှည့်ကဘာဆိုတဲ့အစီအစဉ်လေးပဲဖြစ်ပါတယ်။ဒီအစီအစဉ်လေးတဲ့ကအတိုင်းလက်တွေ့လှုပ်ဆောင်ကြည့်မယ်ဆိုရင်တော့ကလေးတို့ရဲ့အုတ်ထင်းသူလူကြီးမိဘတွေကိုခွင့်တောင်းဖို့တော့လိုမယ်နော်။ဗီဒီယိုလေးမကြည့်ရှုခင်လက်တဲရန်ကုန်မီဒီယာဂရု channel လေးကို subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်။ကိုပြောက်ပတ်စံလိုအပ်တဲ့ပစ္စည်းတွေကအကြွေစေတစေစက်ကူလက်တုပ်ပွားတစ်ထဲဆယ်လိုတိတ်အစင်တင်တိတ်ခွေခွင်းကလေးကိုစက်ကူလက်တုပ်ပွားထောင်စွန်းမှာကပ်ပါခွင်းလှုပ်ထားတဲ့အတွက်တိတ်ခွေရဲ့အပေါ်မျက်နှာကလည်းထိတဲ့အရာတိုင်းကိုကပ်လိမ့်မယ်အစင်နှင်းလက်တုပ်ပွားကိုဇပွဲပေါ်ဖြန့်ချပါလက်တုပ်ပွားထောင်စွန်းကတိတ်ကိုလူတွေမမြင်ရအောင်ကလေးတို့ညာလက်နဲ့ထုံထားပါအစင်သုံးပတ်စံအကြွေတစ်စိကိုလက်တုပ်ပေါ်ဝအလေလောက်မှာတင်ထားပါတိတ်မပေါ်အောင်တော့ဂယုဆိုင်နော်အစင်လေးတိတ်ပါတဲ့လက်တုပ်ပေါ်ဝတောင်စွန်းကိုခောက်လိုက်ပါခောက်တဲ့အခါတိတ်ကိုပတ်စံအကြွေစိပေါ်အုပ်မိပြီးကတ်သွားသည့်အထိခောက်ရမယ်အစင်ကတိတ်ပါတဲ့တောင်စွန်းနဲ့မျက်နှာချင်းဆိုင်တောင်စွန်းကိုခောက်ပါအစင်၆ပြီးရင်ညာဘက်တောင်ထိတ်ကိုခောက်ပါအစင်ခုနှစ်ဒီတခါပတ်စံအကြွေစိကိုရောင်ပျောက်သွားပုံကိုပြရမယ်ပုံမှာပြထားတဲ့အတိုင်းလက်တုပ်ဘဝဘောကကလေးတို့လက်ကိုထုတ်လိုက်ပါဒီလိုလှုပ်တာဟာလက်တုပ်ဘဝကိုပြန်ဖြန့်တယ်လို့ဖြစ်ပြီးပတ်စံနဲ့တိတ်ကိုလူမသိအောင်ကလေးတို့ကဆွဲခွာသွားရပါမယ်ပတ်စံနဲ့တိတ်ကိုဖြည်းဖြည်းချင်းတတိကြီးစွာထားပြီးဆွဲရမှာနော်အစင်ရှင်လက်တုပ်ဘဝတောင်းကပ်နေတဲ့တိတ်နဲ့ပတ်စံအကြွေကိုကလေးတို့လက်ထဲရအောင်ယူသွားပါအဲ့ဒီအခါပတ်စံအကြွေစေးကကလေးတို့လက်ထဲမှာပျောက်နေပါစေလူတိုင်းကိုဘာမှမပါတဲ့လက်တုပ်ဘဝကိုပြလိုက်ပါနောက်ထပ်လဲပျော်ရွှင်စရာမျက်လှည့်ကဘာအစီအစဉ်လေးတွေတင်ဆက်ပေးအောင်ပါမို့လက်တဲရန်ကုန်မီဒီယာဂရုချန်နယ်လေးကို subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်